အလုံးမဲမင်္ဂလာညချမ်းပါလို့เนาะကဲဒီနေ့ညမှာတော့ဝင်ဝင်လန်းပွင့်စေတဲ့ဂမယအစီရင်ထူးထူးဆန်းဆန်းတစ်ခုအကြောင်းကိုလက်ဆောင်ပြပြပေးမယ်ညချမ်းမင်္ဂလာဖြစ်ပါတယ်မနေ့ကဧည့်သည်တယောက်ကဆရာခန့်ဗီဒင်ငန်းကိုလာလိုက်လူတွေကိုစီနေတာပဲဆရာခန့်ကကိုယ်ဗီဒင်ငန်းတော့ကိုယ်လက်တွေပွင့်အောင်လုပ်ထားတယ်ကျမတို့ဈေးဆိုင်ကြီးကချူကချဲ့ကိုကြတော့เนาะတနေ့ကိုစီစီကကလေးရောင်းအောင်ဖို့ဟိုရေရလုတ်ပါအောင်ဒီရေရလုတ်ပါအောင်ねကျမကတော့ဆင်ရခန့်လုတ်တဲ့ရေရလိုချင်တယ်လို့လာပူစားတဲ့ဧည့်သည်တယောက်ကိုကျွန်တော်ကအခုပြောပြမယ်ဝင်ဝင်လန်းပွင့်တဲ့ရေရလေးပေးလိုက်တယ်။ तू ကတပတ်လောက်ပဲကြာတယ်ဆင်ရခန့်နဲ့အဲ့ရေရကိုလိုက်လွင့်ပေးပါတယ်။ဘာဖြစ်လို့လဲ။ကျမလိုဆင်ရကိုလာမပူစားတဲ့လူတွေအတွက်လည်းအကုန်သိအောင်ပေါ့တဲ့။ဆိုတော့ねဒီနေ့ညမှာလိုက်လွင့်ပေးတာပါ။เนาะစတိုးဆိုင်လုပ်ငန်းနဲ့အောင်မြင်နေသောပြည်မျိုးမှเนาะမမျိုးကျင့်တ်ဝမ်းမြောက်ပါစေထို့တူဒီရေရဟာလဲဤသူတို့ရဲ့မေတ္တာတရားဤရေရဆွမ်းမကားကြောင့်အမှန်တကယ်ငွေဝင်လန်းနေပွင့်ကြပါစေလို့ဆန္ဒပြုနေငွေအလွန်ဝင်တဲ့လက်ပွင့်စေတဲ့အစီအစဉ်လေးကြောင့်ပြောပြပေးမယ်เนาะကျွန်တော်တို့တွေမှာကျွန်တော်တို့တွေမှာကဘာပေါ်မှာဘယ်ပလင်းတွေပဲဖြစ်ဖြစ်လက်ဝက်ဘက်ကိုလှည့်လိုက်ရင်ပလင်းတွေပွင့်သွားတယ်လောဘဘက်ကိုလှည့်လိုက်ပလင်းတွေပွင့်သွားတယ်ပလင်းတွေပွင့်သွားတယ်အဲ့တော့ပလင်းကိုပိတ်ချင်လဲလက်ရဘက်ကိုလှည့်ပြီးပိတ်ရအောင်အဲ့တော့ကျွန်တော်တို့တွေပတ်စံဝင်ဖို့လို့အတွက်ဆိုရင်ဧည့်သည်ဝင်ဖို့လို့အတွက်ဆိုရင်မိမိရဲ့ဈေးဆိုင်ရှေ့ဝင်ပေါက်မျက်နှာသာအဝင်ပေါက်မျက်နှာသာမှာကျွန်တော်တို့ကအိတ်ထဲကိုဒါမှမဟုတ်လို့ရှင်လက်တစ်ဖက်မှာပန်းဝင်တစ်ခုရယ်ပတ်စံတရွက်ကခြံရလက်တစ်ဖက်မှာကပန်းဝင်တစ်ခုပတ်စံတရွက်ကခြံပြီးရင်ပထမခြံနာပြီနော်လက်ညှိုးနဲ့လက်မနဲ့ကဒီပလင်းကိုเนาะလက်ဝဲရစ်လှက်ပြီးဖွင့်မယ်ဖွင့်တဲ့အချိန်မှာလက်ထဲမှာပတ်စံလက်ကိုင်းထားတယ်ပန်းဝင်လက်ကိုင်းထားတဲ့အတွက်ငွေပန်းပွင့်ပြီဒါဖွင့်ရတော့ပွင့်သွားတယ်အဲ့လိုပွင့်သွားတာဖြစ်တဲ့အတွက်ပိတ်ဆို့ထားတဲ့ဟန်တာထားတဲ့ကိစ္စကြီးအလုံးကပွင့်သွားပြီအဲ့လိုပွင့်သွားပြီးတဲ့အခါမှာရှေ့ကိုကိုယ့်ရဲ့ဆိုင်ရှေ့ကိုအဲ့ရီကိုလက်ဝဲရစ်ဆိုတာဒီရှေ့ကနေဖြန်းပြီးကိုယ့်ဒီဘက်ကိုလက်ဝဲဘက်ကိုကြည့်ပြီးတော့ဒီလိုပက်ရမယ်လဝရေခေရှိမှာလဝလုံးလေးလို့ဝိုင်းလိုက်တာဖြန်းလိုက်တာပေါ့နော်ရေလေးကိုလဝရေခေဖြန်းလိုက်တယ်အဲ့လိုဖြန်းပြီးတဲ့အခါမှာငွေတွေဝင်လာဖို့လမ်းပွင့်သွားပါစေဈေးဝယ်လာဖို့ဧည့်သည်တွေလမ်းပွင့်သွားပါစေအပိတ်ပင်အဟံတာတွေလွတ်ပါစေဆိုဆုတောင်းမယ်ပြီးရင်လက်ထက်ကပန်းမွင်နဲ့ပတ်စံနဲ့ကိုပန်းမွင်လေးကိုတော့ပန်းအုပ်လိုတစ်ခုတော့မှထိုးထားမယ်ပတ်စံကိုတော့ရေမွေးလေးဆုပ်ပြီးမြင့်နေနေမှာတင်းထားမယ်အဲ့ဒီပတ်စံဟာအဲ့ဒီငွေအဲ့ဒီပန်းဟာလက်ပွင့်စေသောကံမွင့်စေသောပန်းလေးဖြစ်ပါတယ်နော်အပိစုအဟန္တာရှိနေတဲ့เนาะသူတွေလက်ပွင့်သွားပါစေငွေဝင်လန်းတွေပွင့်သွားပါစေကံတွေပွင့်သွားပါစေဆိုတော့မေတ္တာပို့ခြင်းနဲ့အတူကျွန်တော်ဒီနေ့ညဒီစီစဉ်လေးကိုဒီမှာရန်နာဝင်ပြီပေါ့เนาะ